ဒီဒီဒီလာစင်ကိုဆက်ပြီးတော့ထုံးလင်းပေးနေပါတယ်။အခုတပတ်အတွင်းအားစားသတင်းတွေကိုတော့ကိုရနိုင်ကစစ်ဆေးတင်ပြပါလိမ့်မယ်ရှင်။မင်္ဂလာနေ့တပါဗျာ။ကျွန်တော်ရန်တိုင်းမှာ VOA ရဲ့တပတ်အတွင်းအားစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။လီဗူးစင်ကတော့အာဆနယ်ကိုဂိုးပြတ်နိုင်ပြီးတော့ပရီးမီယာလိဂ်မှာထိတ်ကနေဆက်ပြီးတော့ဦးဆောင်နေပါတယ်။အာဆနယ်နီးပြ Unai Emery ကိုတော့ Brighton ရဲ့ဘက်မှာရေပလင်းကိုပရိသတ်တွေဘက်ကိုကန်လိုက်တဲ့အတွက်အင်္ဂလန်ဘောလုံးဖွဲ့ချုပ်ကအရေးယူမယ်ဆိုပြီးတော့ပြောလိုက်ပါတယ်။ဒီမှာကျင်းပတဲ့မူဘာဒါလာတင်းနစ်ပြိုင်ပွဲမှာတော့ကမ္ဘာနံပါတ်1နိုဗောက်ဂျိုကိုဗစ်အနိုင်ရပြီးတော့ချန်ပီယံဖြစ်သွားပါတယ်။ဒီလိုတစ်ပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျာ။ရင်းဆုံးတော့ယောဘဘောလုံးပွဲနဲ့စာကျင်ပါတယ်။အင်္ဂလန်ပရီးမီယာလိဂ်မှာတော့ဒီတစ်ပတ်မှာမပေးစရာထိတ်ကနေဥဆောင်နေတဲ့လီဗာပူးနဲ့အဆင့်၅နေရာကအာဆန်နယ်တို့ထိတ်တိုက်တွေ့ခဲ့ကြပါတယ်။ဒီဘက်မှာအာဆန်နယ်က12မိနစ်မှာဂိုးအရင်သွင်းခဲ့ပေမဲ့လီဗာပူးကတော့ပယ်နယ်တီနှလုံးအပါဝင်၅ဂိုးသွင်းပြီးတော့၅ဂိုးတဂိုးနဲ့အပြတ်အသတ်အနိုင်ယူသွားပါတယ်။လီဗာပူးအတွက်ဂိုးတွေကတော့ဖာမီညိုကဟက်ထရစ်သွင်းယူပြီးတော့မာနီနဲ့ဆာလာတို့ကလည်းတဂိုးစီသွင်းခဲ့ပါတယ်။လီဗာပူးကအာဆနယ်ကိုနိုင်ခဲ့ပေမဲ့ဒုတိယနေရာကတော့တော်တန်ဟော့စ်ပါ်ကတော့ဝော့ကိုအင်္ဂလန်မှာ၃ဂိုးတဂိုးနဲ့ရှုံးသွားပါတယ်။ဒါကြောင့် Spurs အတွက်ချန်ပီယံဖြစ်ဖို့မျှော်လင့်ချက်အထိနာစေခဲ့တယ်လို့ပြောရမှာပါ။တနင်္ဂနွေနေ့ကပွဲစဉ်တွေမှာတော့ Chelsea က Crystal Palace ကိုတဂိုးဂိုးမရှိနဲ့နိုင်ပြီးတော့ Manchester City ကလည်း Southampton ကို၃ဂိုးတဂိုးနဲ့နိုင်ပါတယ်။Manchester United ကတော့ဘုံမောက်ကို၄ဂိုးတဂိုးနဲ့နိုင်ပါတယ်။ Man U အတွက်ဂိုးတွေကတော့ Pogba က၂ဂိုး, Rashford နဲ့ Lukaku တို့ကတဂိုးစီသွင်းခဲ့တာပါ။ဒါဟာအယာယီနီးပြတဲ့ Ole Gunnar Solskjaer လက်ထက်မှာ၃ပွဲသက်တိုက်အနိုင်ရတာဖြစ်ပါတယ်။ Manchester United အသင်းဂိုးတွေသက်တိုက်သွင်းပြီးတော့အနိုင်ရခဲ့တဲ့အပေါ်မှာ Solskjaer ပြောတာကတော့ They've created some great chances today and some fantastic attacks. ဒီနေ့သူတို့ဂိုးသွင်းခွင့်တွေတော်တော်များများဖန်တီးနိုင်ခဲ့တယ်လို့တော်တော်လေးလည်းကောင်းကောင်းကစားနိုင်ခဲ့ပါတယ်။ဆိုတော့ကျင်းနေဆရာပါ။ဒါမျိုးကိုပဲပိတ်သက်တွေကတွေ့ကျင်တာဖြစ်တယ်လို့ကျွန်တော်တို့လည်းဒါမျိုးပဲဖြစ်စီကျင်တာပါ။ကစားသမားတွေလည်းဒါမျိုးပဲကစားကျင်တယ်လို့ထင်ပါတယ်။ Manchester United အသင်းဟာဒီပွဲနိုင်လိုက်တဲ့အတွက်ပွဲစဉ်20ပြီးမှတော့35မှတ်နဲ့အဆင့်6နေရာမှာဆက်ရှိနေပေမဲ့အဆင့်5နေရာက Arsenal နဲ့တော့3မှတ်အခွာကိုရောက်လာခဲ့ပါတယ်။ဒီတစ်ပတ်ပွဲစဉ်20အပြီးမှာတော့လီဗာပူးက54မှတ်နဲ့ဇယားထိတ်ကနေ9မှတ်အသာနဲ့ဆက်ပြီးတော့ဥဆောင်နေပြီးတော့ Spurs ကရှုံးပြီး Man City နိုင်လိုက်တာကြောင့် Man City က48မှတ်နဲ့ဒုတိယ Spurs က55မှတ်နဲ့တတိယနေရာမှာရှိနေပြီးတော့ Chelsea ကတော့43မှတ်နဲ့အဆင့်4နေရာမှာရှိနေပါတယ်ဗျာ Arsenal နီးပြ Unai Emery ကိုတော့ Queen Twin Liner နဲ့ကျင်းဝတ်စည်းကမ်းတွေဖောက်ဖျက်မှုကြောင့် England ဘောလုံးဖွဲ့ချုပ်ကအရေးယူဖို့လုပ်နေပါတယ် Brighton နဲ့တကူးစီတည်ကြတဲ့ပွဲမှာ Queen Bee မှာထောင်ထားတဲ့ရေပလင်းတွေကို Brighton ပြိဿတွေဘက်ကိုခံလိုက်တဲ့အတွက်အခုလိုအေးအေးပို့ဆုံးဖြတ်လာတာဖြစ်ပါတယ်။ Unai Emery ကတော့ဒီဖြစ်ရဖြစ်ဖြစ်ပြီးချင်းမှာပဲ Brighton ပြိဿတွေကိုပြန်တောင်းပန်ခဲ့ပါတယ်။အဲ့လိုပြန်တောင်းပန်လိုက်တဲ့အတွက်သူ့အနေနဲ့လည်းပွဲပွဲပြစ်ဒဏ်မခံရတော့ဘူးဆိုပြီးတော့ညှောလင့်နေပါတယ်။သူ့အနေနဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီကနေ့ဖြေရှင်းချက်ပေးရမှာဖြစ်ပါတယ်နော်။ကမ္ဘာနံပါတ်1တင်းနစ်ကစားသမား Novak Djokovic ကတော့2018ခုနှစ်ကိုအနိုင်နဲ့ပိုင်းလိုက်တယ်လို့ပြောရမှာပါ။ဂျိုကိုဗစ်က2018အကုန်ကိုကမ္ဘာအဆင့်1အဖြစ်နဲ့ရပ်တည်နိုင်ခဲ့သလိုအခုနှစ်အတွင်းနောက်ဆုံးတင်းနစ်ပြိုင်ပွဲလို့ဆိုရမယ့်မူဒဘာလာတင်းနစ်ပြိုင်ပွဲကိုလည်းအနိုင်ရလိုက်တာပါ။အာရဆော်ဘောင်းများပြည်တော်စုယူအီမှချင်းပါတဲ့မူဒဘာလာတင်းနစ်အမျိုးသားတူချင်းဖိုင်နယ်မှာဂျိုကိုဗစ်ကတောင်အာဖရိကကကေဗင်အန်ဒါဆန်ကိုအကျိတ်နဲ့ကစားပြီးတော့နောက်ဆုံးမှာ6-5-5နဲ့အနိုင်ရပြီးတော့ချန်ပီယံဖြစ်သွားတာဖြစ်ပါတယ်။ဒီပွဲအနိုင်ရလိုက်တဲ့ပုံမှာနိုဗောက်ဂျိုကိုဗစ်ပြောတာကတော့You know, it's always a great matchup against Kevin, who is playing really some great tennis in the last 15 months. ဒီအတိုင်းပါပဲ Kevin နဲ့ပွဲနေရအကျိတ်နဲ့ကစားရတာ Kevin ဟာပြီးခဲ့တဲ့နှစ်တော်အတွင်းကစားတာရမ်းကောင်းခဲ့တာပါဒါပေမဲ့ကျွန်တော်တို့နှစ်ယောက်စလုံးတော့ဒီပွဲကိုအခုလို2နာရီကြော်ကြော်လောက်ကစားဖို့မမျှော်လင့်ခဲ့ပါဘူးဒါကြောင့်ဒီပွဲကတော့လာမယ့်2019ခုနှစ်ကိုကြိုလိုက်တဲ့ပွဲကြီးပွဲကောင်းပါပဲ2019ခုနှစ်အတွက်ပထမဆုံး Grand Slam ပြိုင်ပွဲဖြစ်တဲ့ Australian Open Tennis ပြိုင်ပွဲကိုတော့လာမယ့် January 14ရက်နေ့ကနေ29ရက်နေ့ထိ Melbourne မြို့မှာကျင်းပသွားမယ်ဆိုတာပြောကြားရင်းနဲ့ပဲဒီတစ်ပတ်ရဲ့အားကစားကဏ္ဍကိုဒီမှာပဲအဆုံးသတ်လိုက်ပါရစေ။